ရက်မှာမင်းဟာလူတချို့အတွက်အမှတ်ရစရာတွေထားခဲ့လိမ့်မယ်လူကောင်းတစ်ယောက်ဖြစ်အောင်အကောင်းဆုံးကြိုးစားပါကိုကိုစိတ်သက်ကြမ်းမာလာအောင်လှုပ်ပေးနိုင်တဲ့သူတွေနဲ့ပဲနေပါဝေဖန်အကဲလိုက်ဖြတ်နေတဲ့သူတွေဟာဘယ်တော့မှနားလည်မှာမဟုတ်ဘူးနားလည်တဲ့သူတွေကလည်းဝေဖန်အကဲလိုက်ဖြတ်နေမှာမဟုတ်ဘူးဒေါသဆိုတာတခြားသူတွေရဲ့အမှားအတွက်မင်းကိုမင်းအပြစ်ပေးနေတာနဲ့တူပါတယ်လူတယောက်ကိုကူညီခြင်းဟာကဘာကြီးကိုပြောင်းလဲမသွားပေမဲ့လူတယောက်ရဲ့ကဘာကိုတော့ပြောင်းလဲပေးနိုင်တယ်ကျင်နာခြင်းရဲ့ပထမဆုံးစီးမြင်ကတော့မင်းကိုမင်းကျင်နာခြင်းပဲမင်းကိုမင်းညှာတာပါမင်းလည်းတက်နိုင်သလောက်အကောင်းဆုံးနေလုပ်နေတာပဲလေမင်းဘဝကိုမင်းမဲဆုံးဖြတ်ပါတခြားသူတွေမင်းဘဝရဲ့ဇက်ညွှန်းရေးတာကိုလက်မခံပါနဲ့အတ္တနဲ့တေးသေးဖွဲဖွဲလေးတွေနဲ့စစ်ခင်းဖို့ငါမှအချိန်မရှိဘူးတို့တွေမြေပြင်ပေါ်မှာအတူတူလမ်းလျှောက်နေပြီမဲ့ကိုယ့်ရဲ့အတွင်းစိတ်ထဲကတော့တယောက်တည်းပဲခရီးဆက်နေကြတယ်တငယ်ချင်းအတုတွေကတော့ကောလာဟာလာတွေပဲယုံတယ်တငယ်ချင်းအစ်စ်တွေကတော့မင်းကိုယုံတယ်စိတ်ရှည်ရတယ်ဆိုတာစောင့်နိုင်တဲ့အရေးချင်းမဟုတ်ပါဘူးစောင့်နေတဲ့အချိန်မှာကောင်းတဲ့သဘောထားလေးတွေရှိလာနိုင်အောင်ကြိုးစားနိုင်တဲ့အရာတစ်ခုပါမင်းရဲ့အပြုအမူတွေကိုပြောင်းလိုက်ခြင်းဟာအကောင်းဆုံးသောတောင်းပန်ခြင်းပါပဲမင်းစိတ်ဖိစီးမှုကိုမကင်တွယ်နိုင်ရင်အောင်မြင်မှုကိုလည်းကင်တွယ်နိုင်မှာမဟုတ်ပါဘူးလူတယောက်ကိုကိုယ့်အတွက်အချိန်ပေးအောင်တွန်းအားမပေးပါနဲ့သူတို့ပြီးချင်မှဖြစ်တာလေအခုလုပ်ပါနောက်မှလုပ်မယ်ဆိုတဲ့အရာတွေကိုဘယ်တော့မှမလုပ်ဖြစ်တော့ဘူးစိတ်ငြိမ်နေခြင်းဟာအသုံးမကျတဲ့မျက်ရည်ပြစက်တွေထက်ပိုပြီးတော့ကောင်းပါတယ်ပြဿနာတွေကိုငါလိုက်ပြင်းမနေဘူးအတွေးတွေကိုပဲငါပြင်လိုက်တယ်ပြဿနာတွေကဖြေရှင်းပြီးသားဖြစ်သွားရောတယောက်ယောက်ကိုစချစ်တော်မယ်ဆိုလို့ရှိရင်မင်းကိုမင်းရောချစ်ရလားဆိုတာသိကြအောင်အရင်ဆုံးလုပ်ပါရေစက်ကလေးတွေတစ်စက်ပြီးတစ်စက်ကျလာတဲ့အခါရေအိုးဟာပြည့်လာတယ်အဲ့ဒါလိုပဲပညာရှိတဲ့သူတွေဟာကောင်းတာလေးတွေကိုနင်းချင်းဘဝတွေကိုဖြည့်ကြတယ်ဒါကတော့မြတ်ဗုဒ္ဓဟောခဲ့တဲ့တရားတွေကနေပြီးထုတ်နှုတ်ထားတဲ့ဆိုရိုးတွေပဲဖြစ်ပါတယ်ကောင်းမွန်စွာအိပ်ဆက်အနားယူနိုင်ဖို့လဲကျွန်တော်ဆုတောင်းပေးလိုက်ပါတယ်ကျွန်တော်ကတော့ကိုညံလင်းအောင်ပါ